အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်သူမရဲ့ခန္ဓာကိုယ်အနောက်ပိုင်းပိုးပြီးကိတ်လာအောင်ဒေကျင်ကန်းတွေအပြင်းထန်လုံနေတဲ့မြတ်တင်စားလေးရဲ့ဗီဒီယိုဖိုင်လေးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မူအောင်ရင်းဆိုရနဲ့ DJ ဆိုင်းဆိုပြီးပြိတ္တတွေစားနောက်နေကြတဲ့သူပြောက်ပေါ့ခင်ဗျာသူဟာအောင်မြင်တဲ့အမှုပညာရှင်တယောက်ကနေ DJ လောကထဲရောက်လာကြတာပဲဖြစ်ပါလေဒါကြောင့်လေသူကိုပြိတ္တတွေကဝေဖန်ပြောဆိုခံနေရတာပေါ့ခင်ဗျာဘလောက်ပဲဝေဖန်ခံနေရပေမဲ့သူတို့အမြင်အားပေးနေကြတဲ့ချစ်သူလေးကရှိနေပါတယ်သူတို့အသွေးလေးရဲ့ပုံရိပ်တွေဗီဒီယိုလေးတွေဟာလူမှုကွန်ရက်မှာအမြဲတွေ့နေရတာပေါ့ခင်ဗျာကောင်းမလေးကလည်းသူမကိုဝေဖန်သူတွေကိုအမြဲတုံ့ပြန်ပြီးနှာနေအောင်နေတဲ့သူတယောက်ပါဂျီဝန်ရဲ့တေချာဆော့ပြီးခန္ဓာကိုယ်ကိုအမြဲထိမ့်သိမ့်တဲ့သူတယောက်ပဲဖြစ်ပါတယ်ဒါကြောင့်လည်းအသက်သာကြီးပေမဲ့ခန္ဓာကိုယ်အလှတွေကတော့အသက်ကြီးပေမဲ့မပြတ်စီသေးဘူးပေါ့ခင်ဗျာခုဆိုရင်လည်းဂျီဝန်ကိုစူးစမ်းစောင့်နေတဲ့ဗီဒီယိုလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်ချွေးတွေထနေသည့်တိုင်းစူးစမ်းနေတဲ့သူမရဲ့ဗီဒီယိုလေးကိုကြည့်ပြီးသဘောကျနိုင်မယ်လို့ထင်ပါတယ်ခင်ဗျာ